ดอลลี่ดอลลี่เอ้ยพรีเฟคเดเวลาเนาะอเมลี่ลาบาบีดอทูมาลีเฮ้ดอยี่เวท่าอะไรมาล่ะอีล่ะที่ไอ้ดอว่าว่าลงอ่ะจิโร่ไอ้เซซายลงดอวิ่งดิฉาเนี่ยลิซีโจยอกาเลยชื่อนี่ดิดาลีซ่าลงไม่เอาเลยเฮ้เนี่ยแหละตลอดอลหัตลงดองาดาลีบลูลูกองซ่าနိုင်มาเลยรุดอลลี่อืมมะนัสซาဆိုတာရှင်ပြီလို့စားတယ်နေလေစားအောင်မင်းသားလေးလို့စားညစားဆိုတဖုံးစားလို့စားရတယ်တဲ့ဒေါ်လေးကလည်းအဲ့တော့မနက်စားများများစားအဲ့ဒါမှအားရှိမှာဟေးအားရှိတော့ဝတ်တုတ်ကြီးဖြစ်ရောဝတ်တုတ်ကြီးဖြစ်တော့မှညီကိုကိုတွေမောင်မောင်တွေကညီကိုချစ်ပေးနေလိမ့်မယ်နော်ဟမ်စိတ်မပူပါဘူးချစ်ကဒီလောက်တာရဲ့ဟာဟေးကဲငါတူမလေးဒေါ်လေးမြဲတမ်းပြောနေတဲ့စကားရှိတယ်လေမိန်းကလေးဆိုတာပထမကလည်းလှနေရမယ်ဒုတိယကလည်းလှနေရမယ်တတိယလည်းလှနေရမယ်အဲ့လိုလှနေမှညီရဲ့ကိုကိုမောင်မောင်ကြီးကပို့ချစ်မှာပေါ့အေးဟင်အဲ့တော့အစ်ကမပူပါဘူးချစ်မှာလှုပ်ဝှက်ချက်ရှိရလေဘာလှုပ်ဝှက်ချက်အစ်စ်ဘာပဲစားစားလုံးဝမဝပဲနဲ့ခနာကိုလေးချစ်လက်တွေလဲရနေတာဒီမှာဒေါ်လေးရဲ့ဝင်းဝါအစီချကော်ဖီကိုတောက်နေလို့ပေါ့ဟောပြီးတော့လေဒေါ်လေးတို့လိုစီချူရှိရဲ့လူကြီးလည်းတောက်လို့ရတယ်လားအေးဟေးတောက်လို့ရရဆိုတော့ငါတောက်တော့မယ်ဒါမှမဟုတ်ဒီမှာလေးအဲ့ဒါတောက်လို့ဖြစ်ပါမလားဘေးရွှေစုကြိုးလေးဖြစ်ရင်ဒုက္ခနော်ကြစ်တော့ရမယ်နော်ဒီမှာဒေါ်လေးအဲ့ဒါလုံးဝစိတ်မပုံနဲ့ဒီဝင်းဝါကော်ဖီကလေဒေတာထွက်တဲ့အာရေဘီယာကော်ဖီစီးနဲ့ပြီးတော့ဒီထဲမှာတစ်ချပိုးကောက်ရဲ့ရွက်ချိုမောက်ရဲ့ဂျင်းရဲ့ပါဝင်နေဒေါ်လေးရဲ့ဘေးထွက်စိုးကြိုးကလုံးဝမရှိဘူးလူတိုင်းတောက်လို့ရတယ်ခန္ဓာကိုယ်လည်းတွယ်လျက်လှပ်ပါတယ်အဲ့ဒါဒေါ်လေးအဲ့ဒါတောက်စီးကြမှာပေါ့ဟလားဒါပေါ့အဲ့ဒါဆိုရင်ငါလေဝင်းဝါစီးကြကော်ဖီတောက်ရမှာပေါ့ဒီမှာရဲ့ဟာစီဘိုကင်းဝေးချစ်လေးတွေလျာလှပစီဘိုဝင်းဝါစီချာကော်ဖီမင်းလေးကိုတောက်ကြပါစို့မင်္ဂလာပါရှင်အဓိကဘိုတို့အိမ်တော်ဇလန်ဒဲလေးကိုထိမှပ်ထားလာအောင်အနေနဲ့ရက်ကနေအပြည့်အတွက်ဘိုတို့တို့ကြီးနှစ်ယောက်ကတကယ်လေးချစ်စစ်တင်ပါတယ်အများကြီးလည်းပျော်ရွှင်ဝမ်းသာရပါတော့ဟုတ်တယ်ဇက်လေးကိုအဆအဆုံးကိုတကယ်စီမြော့လိုက်ပါပေးတဲ့အတွက်အတိုင်းမသိလည်းပျော်ပါပါရှင်ဟုတ်ကဲ့အချစ်ပိုင်းမှာတော့အဲ့လိုတူကြီးညောင်ကိုရမ်းမုန်းတယ်ရမ်းမုန်းတာအိုက်ဆန်ရှိမှအချစ်လိုချင်တာကိုဝယ်လို့ရမယ်တုံးလို့ရမယ်နော်ဒါပေါ့ဒီမာလေးရဲ့မိမဆိုတဲ့မျိုးကလေနံမက်တွေလည်းလှနေရမယ်နံမက်နေလည်းလှနေရမယ်အဲ့လိုလှနေမှတထင်းဆိုတဲ့ယောက်ျားရဲ့မျက်စိကြပါလေအဲ့ယောက်ျားတွေကိုယ့်ရဲ့လေအသေးဆွဲအောင်အပြုတ်စုအယူရနေတဲ့သူ့ကိုလေမြုပ်တဲ့ချူတဲ့ရတယ်ဒီမာလေးရဲ့ကိုယ့်လက်ထဲမှာလိုချင်တာရအောင်လေသူ့ကိုချူတဲ့ရတယ်တူကြီးလှုပ်ချင်တယ်ထွားမယ်ဟဲ့ဒီတူကြီးအတော်ကဘလို့စိတ်ပုတ်တာဒီတူမောက်တင်တာနော်ဒီဖွားကြီးကိုအရင်လှုပ်ဟာပြောတာစမဒီကလေးလေးကိုဆိုလေဖုန်းနေဆက်ပြီးတော့လာအောင်အရန်ဆဲအဲ့လိုအဲ့နောက်ပိုင်းကျတော့လေလို့ပေါ်ဟိုဒီကိုတယောက်ဆောင်တာကိုခုစကားလေးပြီးသွားတဲ့အချိန်မှာချီကျူးကြရတယ်ဂုံယူကြရပေါ့လေဟုတ်ဒီမှာဒီထက်ဆိုတဲ့ main ကလေးတွေရောအဲပြီးတော့ကျဟိုအမျိုးသားတွေရောရှိကောင်းရှိနိုင်နေပေါ့ရှိတယ်ရှိတယ်မျိုးမျိုးရှိ ོས་ ရှိအဲ့နောက်တစ်ခုတိဆောင်းမဲ့ခါမှာအများကြီးဆုံးဖြတ်ရမယ်ပြဿနာတစ်ခုဖြေရှင်းတဲ့ခါမှာလည်းအများကြီးကိုတခြားစဉ်းစားတွေးတောပြီးတော့ဆုံးဖြတ်ဖြေရှင်းရမယ်ပေါ့လေဒါလေးရကျတော့အဘိုးတို့ဒီကားမှာပေးခြင်းနဲ့ message ကကျတော့ဒီလိုမျိုးအိမ်အောင်ရေးဒီလိုမျိုး main ကလေးတွေဆိုတာရှိနိုင်တယ်အချစ်ကိုအခုလိုထမင်းကျွေးရတဲ့ကျေးဇူးပါနော်ဆရာရှိလဲရှိနိုင်နေအဲ့အတွက်ကြိုတင်ကာကွယ်လို့ရတယ်ဒီကာကွယ်လို့ရအောင်ဒီတွေ့ဘာဆိုဘာဆိုသိရဒီကားကိုကြည့်ရတယ်ယောက်ျားလေးတွေလည်းဟောကိုယ့်ရဲ့အိမ်အောင်ဘက်ပေါ်မှာအလေးထားမှုတွေကိုရှိအောင်အိမ်အောင်နေ क्वे ဝိုင်းဒါဟိုကိုယ့်အမျိုးသမီးတွေမကဘူးပေါ့နော်ပတ်ဝန်းကျင်မှာရောအဲကိုယ့်ရဲ့ဒီကလေးတွေရှိလို့ရှိရင်တော့ကလေးတွေရောထိခိုက်တယ်ထိခိုက်ရတယ်မဖြစ်အောင်အမျိုးသားတွေလည်းစင်ကျင်လို့ရတယ်လို့အမျိုးသမီးတွေလည်းအမ်တတိထားလို့ရအောင်ပေါ့နော်ဒါပေါ့အမှန်နဲ့နော်ဟုတ်အဲ့လိုလေး message လေးပေးတာပါဘွားတော့အမှန်တမ်းပြောလို့စနိုက်ကြော်တာတော့ပြီးတော့သူများဟာလူယူတာတော့ပြီးတော့လူယူတာတဲ့သူများမိသားစုလုံးဝပြုတ်ကွဲသွားအောင်ကိုအဲ့လိုမျိုးစိတ်တက်မကောင်းစွာနဲ့ဖျက်ဆီးရဲ့အရာတွေကိုဘွားကလုံးဝလက်မခံဘူးဘိုးကိုယ်တိုင်ကညဟိုကြုံခဲ့လို့ရှိရင်အဲ့လိုမင်းကလေးမျိုးကိုဘိုးကိုယ်တိုင်တွေ့ခဲ့လို့ရှိရင်လည်းဘွားတော့တိကျမှာမဟုတ်ဘူးရှင်အဲ့ကြိုက်သူရှိခင်စွာပြီသူရှိခင်လုံးမှာ
เอ้ยแล้วก็เอ้ยลูกอยู่ว่าส่งเอ้ยลูกอยู่สูรุษีเนี่ยลูกไม่คลีเดียวเราวุ้ยโชว์ชาวนาชาวแม่บ่อนเนาะแต่แม่กูเนี่ยพัฒนาเรื่องมาชาวนาไม่สูรุษเลยบัวเราเทไปเลยแม่ไล่ตัวอยู่ตัวไล่ตัวเอาแต่อยู่ว่าไล่ลานเนี่ยลูกเจ็บลานเนี่ยไอ้ลูกอยู่ไม่คลีเดียวมาป่าเลยส่วนดีก็ลูกก็อยากได้ชีเรียนไม่คลีเดียวอะไรอังเบียบ่าวกูจะเอาเนี่ยมีอันมีตาสูบอยู่คุยราสิโตก็อยากได้ลูกอยู่พี่เตยยาสีลายเปียชิมัวเ
ตุชิกเนี่ยตะเกียวตะยุบตุจ้าตะยุบส่องไปละปอเนาะปีมาတော့ခလျာအဲ့လိုမဟုတ်ပါဘူးအရန်အရန်ယိုးပြီးတော့အရန်လေးနှုံလုံးအလုံးလို့တော့မနေပြောနေတာတမန်သမီးအဲ့လိုလေးလှုပ်လိုက်လို့လေးဆိုဟုတ်တယ်တီတီသမီးမှားသွားတယ်အဲ့လိုလူမျိုးလေးပါသူကလေအဲစိတ်ဝင်းဝင်းဒီရွာလေးလေးစိတ်ထားလေးလေးရန်ကောင်းတဲ့လူလေးပါလို့အဲ့တော့ပြိတ္တကြီးကလေးမထင်မင်းနဲ့အာသူချစ်ခင်ဆိုင်ပြင်မာလဲဒီတော့တူမယ်လို့မဟုတ်ပါဘူးရန်နာပူလေးကိုတွင်လေဒီထက်ပုံပြီးချစ်ပေးကြပါနော်ငွေရဟုတ်တယ်ဘွားမအရေးကြီးဆုံးပဲလို့ပြောတာလည်းတတ်မှတ်ထားတယ်နောက်ဆိုငွေရှိမှအရာအလုံးကအဆင်ပြေတယ်ငွေရှိမှပါဆိုကိုလှုပ်ချင်တာကိုလူတန်းချင်တာကိုပိတ်ကန်းချင်တာပြကိုသွားချင်တဲ့လမ်းကိုဖောက်ရပို့လွယ်တယ်ပေါ့နော်ငွေနဲ့ခင်းသွားလို့ရှိရင်အဲဆယ်လန်းလန်းရမယ့်အရာမှတလန်းလန်းလန်းတော့ရောက်သွားတဲ့အရာလည်းရှိတယ်အဲ့တော့ငွေကအရန်ရေးကြည့်တယ်ငွေရေးကြည့်ရတဲ့အများငွေရှာနေရတဲ့အရေးကြီးတယ်အဲငွေရှာတာကိုအလွယ်လန်းလိုက်တာအဲသူများပစ္စည်းကိုလိုချင်တတ်မှတ်စိတ်အရန်များနေတာအဲ့လိုလမ်းကိုသွားတဲ့လူတွေကတော့တစ်မျိုးပေါ့အဲဘိုးတော်ကကြာအဲ့လိုမဟုတ်ဘူးဒီငွေဟာအရေးကြီးတာကိုလက်ခံထားတယ်အဲ့တော့ငွေရှာရမယ်ဆိုတာလည်းနားလည်းသဘောပေါက်ထားတယ်အဲ့တော့ဘလို့ကောင်းချင်းမျိုးနဲ့ငွေရှာမလဲဘလို့လိပ်ပြလုံးကောင်နဲ့ငွေရှာမလဲအဲ့တော့ကိုအခုလိပ်ပြလုံးကောင်နဲ့ရှာတဲ့ငွေပုံမှန်လည်းတန်မိုးထားတယ်ချစ်ချစ်ကုတ်ကုတ်လည်းစုတယ်အလိုအပ်တဲ့အရာမှပဲသုံးတယ်အဲ့လိုပေါ့ငွေရှာပေါ့ငွေရှာနေရကြတော့အဲသူများကိုတောကတွေပေးသူများတွေဘဝကိုဖြတ်စည်းပြီးတော့ဟိုအဲ့ဒီကိစ္စမှမဟုတ်ပေါ့ဟိုစီးပွားရေးဆိုလို့ရှိရင်လည်းသူများဆိုချိုဖြစ်မဲ့အရာတွေအဲထုတ်တာသူများဆိုချိုဖြစ်မဲ့အရာတွေကိုလိန်လေရောင်းချတာဒါတွေကလည်းမကောင်းတဲ့နည်းနဲ့ငွေရှာနေပဲလို့ယုံကြည်ထားအဲ့တော့အဲလောကကြီးမှာတော့ကောင်းတဲ့နည်းနဲ့ငွေရှာမလားမကောင်းတဲ့နည်းနဲ့ငွေရှာမလားနှစ်မျိုးရှိရကောင်းတဲ့နည်းနဲ့ရှာကောင်းတဲ့နည်းနဲ့ပို့ပေးမှလားပို့ပေးမှလည်းဒါပေမဲ့လည်းလက်ပြလုံးလေးစိတ်ချမ်းသာတယ်ကိုယ့်ရဲ့ငွေကိုတန်ဖိုးထားတယ်အဲ့နည်းလေးကိုတော့ဘယ်ဘဝတော့ပူကြိုက်ပါလေဟုတ်ဟုတ်ဘိုးကတော့ပုံမှန်ဆိုရင်တော့အလိုစီကြော်နေနည်းနည်းရှောင်းနေအဲနည်းနည်းဝါလာပြီဆိုလို့ရှိရင်အစာတောက်နဲ့ထိန်းနေအဲပြီးတော့အခုလိုမျိုးဘိုးတို့ပမာပြီမှာဒီ local brand ဖြစ်တဲ့အခုဘိုးတို့ကြော်ညာရေးတဲ့ဝင်းဝါဒီစီကြာနှက်ကော်ဖီလိုမျိုးလေးပေါ်လာတာဘိုးကတော့အရင်လဲဂုံယူတယ် local brand ဖြစ်တဲ့အတွက်ပို့ပြီးတော့အားပေးတယ်အဲဒီလို brand လေးတွေပေါ်လာတဲ့အတွက်ဘိုးတို့ main ကလေးတွေဟိုဘေးဥပ္ပတ်အနေနဲ့ကင်းစွာနဲ့လှနိုင်တယ်ပြီးတော့အရသာဆိုလို့ရှိရင်တကယ်တောက်လို့ကောင်းတယ်ခါစိတ်လေးခါခါစိတ်စိတ်နေတယ်ပါဘိုးလည်းတကယ်ကြိုက်တယ်အဲပုံမှန်တခြားအစီကြာကော်ဖီပေါ့နော်အတချို့ကိုယ်တွေမသိတဲ့ brand တွေနိုင်ငံခြားတင်သွင်းလာတဲ့ brand ကြတော့ဟိုရှင်းတုံနာတွေဟုတ်တယ်ဟုတ်တယ်လုံးသမားပဲတောက်လို့မရအဲ့ဒါကြောင့်မကောင်းတော့ကြောက်တယ်တိတ်လည်းမတောက်ရဘူးအဲ side effect တွေဖြစ်မှလည်းစိုးတယ်ပေါ့နော်အဲကိုယ်တွေကတိတ်မသိဘူးပေါ့အဲဒါကြောင့် local brand ဆိုတော့ခါကြတော့အဲကိုယ်တွေနိုင်ငံမှာပဲဒီထွက်တဲ့ product လေးတွေ coffee စီးတွေတော့တကယ်ဟိုဒီကိုယ်နိုင်ငံထွက်တဲ့ဂျင်းတို့ပါဆိုတာလည်းလူနဲ့ like ကြိုက်တယ်ဟိုဖြစ်တယ်ဆိုတော့ကျမိုင်းနဲ့ညီညွတ်တယ်အဲ့ local brand လေးတွေကိုတော့ပို့ပို့ပြီးတော့အားပေးပါရှင်ဟုတ်ကဲ့ဆက်ပြီးတော့စောင့်မျှော်ပေါ့နော်စောင့်မျှော်အားပေးကြပါဦးချစ်တဲ့ပရိသတ်ကြီးဟုတ်ကဲ့ဘို့တို့အခုလိုမျိုးခုချိန်ထိချစ်ပြီးတော့အားပေးရတဲ့ဘို့တို့တူရင်းနှစ်ယောက်ကလည်းအများကြီးကျေးဇူးတင်ပါတယ်ဆက်ပါတယ်ကျေးဇူးပါဦးမယ်ကျေးဇူးပါကျေးဇူးပါရှင်